ဒီတစ်ခေါက်သင်ငန်းစာကတော့တက္ကသိုလ်ဝန်ထမ်းစီဝါပြည်သာသင်ယူဟောင်းအခန်း30ရဲ့စတုဒ္ဒအပိုင်းဖြစ်တဲ့ Population Sense Span Production Comparison of Head and Span တို့ကိုရှင်းလင်းတင်ပြပေးသွားမှာဖြစ်ပါတယ်။ဆာမျက်နှာအနေနဲ့ကတော့ဆာမျက်နှာ108ကနေ110အထိပဲဖြစ်ပါတယ်။ဒါဆိုရင်စပြီးတော့လေ့လာကြည့်ရအောင်နော်။ကဲအလားဆိုရင်ဆက်ပြီးတော့ Population and Span Production ဆိုတဲ့ခေါင်းစဉ်ကိုကြည့်ရအောင်နော်။Ovulation ဆိုတာဘာလဲဆိုရင် ovulation ဆိုတာမျိုးဥကျွေးခြင်း the ovary of the female produce eggs မျိုးဥကျွေးရဆိုတာ the ovary of the female အမတွေရဲ့မျိုးဥအိမ်ကနေပြီးတော့မှ produce eggs မမျိုးဥတွေကိုထုတ်ပေးတာကြားလားနောက်တစ်ခုက sperm production sperm production ဆိုတာပေါ်လင်ဆဲထုတ်ပေးခြင်း sperm are made in the testy of the male testy of the male အထီးတွေရဲ့ဝေးစေတွေကနေပြီးတော့မှ span တွေထုတ်ပြီးတယ်ဟဲ့မလား span ဆိုတာဖိုလင်းဆဲဖိုလင်းဆဲတွေပဲထုတ်လဲမင်းရင်အထီးတွေရဲ့ testy ကနေပြီးတော့မှထုတ်ပြီးတယ်အဲဒီမှာ span production နဲ့ ovulation မှာပြထားတဲ့ပုံလေးတွေက testy နဲ့ ovary ရဲ့ဖြတ်ပိုင်းပုံလေးတွေပေါ့နော်အဲဒါလေးတွေကိုလည်းအဲတစ်ချက်လေ့လာကြည့်ပါแกสามัญนา130ကိုကြည့်ရအောင်เนาะสามัญนา130က comparison of head and span head and span မမျိုးဦးနဲ့ဘိုလိန်ဆဲကိုနှိုင်းရှင်ခြင်းအဲ figure 10.4 ကပုံလေးကိုကြည့်လိုက်လို့ရှိရင်ကိုပဲဒီ head and span မှာဘာတွေမတူလဲဘယ်နေရာမှာ क्वे ပြခြားနားနေရလဲဆိုတာကိုသေချာမြင်နိုင်ပါတယ်ကဲအဲ့ဒါဆိုလို့ရှိရင်ဒီ head span ကိုဘယ်လိုနှိုင်းရှင်မလဲဘယ်နေရာတွေမှာနှိုင်းရှင်မလဲဆိုရင် stretcher ဖွဲ့စည်းပုံမှာနှိုင်းရှင်မယ်နောက် numbers produce ထုတ်လုပ်နိုင်တယ်အရေးအတွက်နောက် size အရွယ်အစား everybody လှုပ်ရှားမှုဒီလေးခုနဲ့ဆရာမတို့နှိုင်းရှင်ကြည့်မယ်နော်ကဲပထမဆုံး stretcher ဖွဲ့စည်းပုံကိုနှိုင်းရှင်ကြည့်ရအောင် x is round မျိုးဥသည် is round လုံးဝတဲ့ပုံစံတန်းရှိမယ်။ with a nucleus in the middle အလယ်မှာ nucleus တစ်ခုပါမယ်။ a thin membrane thin membrane အမေဘာတစ်ခုနဲ့အနေဂျယ်လီကုတ်ဂျယ်လီကဲ့သို့ချွဲချစ်ကြည့်အလွာတလွာသည် surround it အဲ့ဒီမျိုးဥကိုဝန်းရံထားမယ်။ဒါက again stretcher နောက်တစ်ခုက span span ကိုတော့ is divided ပိုင်းခြားထားပါတယ် into a head ဥပောင်းပိုင်းရဲ့ middle piece အလယ်ပိုင်းရဲ့ end a long t အမီးပိုင်းရဲ့ဆိုပြီးတော့မှ၃ပိုင်းခွဲခြားထားမယ်သူ့မှာတော့ the nucleus is in the head nucleus ကဥပောင်းပိုင်းမှာရှိတယ်အဲ့ဒီ head and span မှာရှိတဲ့ nucleus နှစ်ခုစလုံးဒီ the nucleus of both head and span contain ပါဝင်ပါတယ်ဘာလဲဆိုရင် thread like structure ကို chromosome thread like structure ဆိုတာဒီအချီမြင်ပုံစံဖွဲ့စည်းတည်ဆောက်ပုံလေးပေါ့ဗာလဲ core chromosome ဗီဇမြင်လို့ခေါ်တဲ့အချီမြင်တဲ့တူရဲ့ဖွဲ့စည်းပုံလေးပါဝင်တယ် in which are the parents hereditary characteristic မိဘရဲ့မျိုးရိုးဗီဇလက္ခဏာရပ်တွေပါဝင်တယ်ဗီဇမြင်နေပါဝင်တယ်ဘယ်ထဲမှာလဲ adnes span ရဲ့ nucleus ဒီမှာဒီဟာရမယ်နော်ကဲnumbers produce ထုတ်လုပ်နိုင်တဲ့အရေးအတွက်ပေါ့မျိုးဥမှာတော့ usually when eggs is released ဆိုတာဒီထုတ်လွတ်တဲ့ once in about 28 days 28ရက်ခန့်မှာတစ်ချိန်သာလျင်မျိုးဥတစ်လုံးပဲထုတ်လွတ်ပေးတယ် now spans ကတော့တဲ့ millions of spans are produced တန်ပေါင်းများစွာထုတ်လွတ်ပေးတယ် at this ejaculation ဆိုတာသုံးရထုတ်လွတ်ခြင်း during mating mating ဆိုတာဘုံမလိမ့်ဆက်ဆန်နေတဲ့အချိန်မှာတောက်ရီတခါထုတ်လွှတ်တိုင်းမှာ span တန်ပေါင်းများစွာပါဝင်ပါတယ်လို့ပြောတာနောက်တစ်ခုက size ကိုနှိုင်းရှင်မယ်နော်အရွယ်အစားကိုနှိုင်းရှင်ကြည့်မယ် that is about 40 times bigger than the span မြို့ဦးက span ထက်အစား40ပိုပြီးတော့ကြီးတယ်ကဲနောက်ဆုံးတစ်ခုက activity ကိုနှိုင်းရှင်မယ်လှုပ်ရှားမှုပေါ့နော်လှုပ်ရှားနိုင်မှုရွေးရှားနိုင်မှုကိုကြည့်မယ် the egg does not move very much does not move ဆိုတာဒီမရွေးရှားနိုင်မှု very much ဆိုတော့အများကြီးမရွေးရှားနိုင်မှုမျိုးဥသည်
does not move very much အများကြီးမရွေရှားနိုင်ပါဘူးတဲ့ဒါပေမဲ့အဲ့အချိန်မှာ span ကတော့ the spans are very mobile and active mobile ကရွေရှားတယ် active ကတကြွလှုပ်ရှားတယ်အဲ့တော့တက်တက်ကြွကြွနဲ့လှုပ်ရှားရွေရှားနိုင်တယ်ပေါ့ swim vigorously vigorously ဆိုတာအာသင်ခွန်ဆိုင်ကုကံမဲ့ toward the act မျိုးစီကိုကုကံတာမဲ့ဘာအတွက်လဲ in order to အလုံးငါလို့ပြောတယ် fertilize သတိအောင်ရန်အလုံးကဘသူရှိကိုကုကတ်သွားမှလဲမျိုးဥစီကိုတက်တက်ကြွကြွအားနဲ့မှန်နဲ့ကုခတ်သွားလာနိုင်တယ်။ဘိုးအက်ဒန်စပန်အက်နက်စပန်နှစ်ခုစလုံးကိုအာတက်မတ်စ်ခေါ်ပါတယ်ဂမိလိန်ဆဲတွေလို့ခေါ်မယ်။အက်သည်အမလိန်ဆဲဖြစ်ပြီးတော့မှစပန်သည်အဖိုလိန်ဆဲဖြစ်မယ်။ရမယ်နော်။ကဲအာဆရာမတို့ဒီသင်ခန်းစာနဲ့ပတ်သက်ပြီးတော့နမူနာမိကွန်းလေးတွေကိုတစ်ချက်ကြည့်ကြည့်ရအောင်။အာဒီမိကွန်းလေးကိုဖြည့်ကြည့်ပြီးတော့မှဆရာသင်ခန်းစာမှာနားလည်မှုရှိမရှိဆိုတာကိုယ့်အကိုပြန်ပြီးတော့မှဆန်းစစ်ကြည့်လို့ရမယ်။ပထမဆုံးမိကွန်းကြည့်ရအောင်နော်။ Give a label diagram of a span and compare its activities with that of the egg. ပြန်ပြောမယ်နော်။ Give a label diagram of a spanand compare its activities with that of the egg. Now the cool, give a label diagram of an egg as found in human. Mentioning its size in comparison with the span. Now the cool, bien bien bien. Give a label diagram of an egg as found in human.Mentioning its size in comparison with the span. Now, we're going to help you. Compare the head and span as found in man. Illustration not essential. Now, we're going to help you. Compare the head and span as found in man. Illustration not essential.အခုရှင်းလင်းပို့ချလိုက်တဲ့သင်ခန်းစာနဲ့ပတ်သက်ပြီးတော့ပြန်ပြောရမယ်ဆိုရင်အမျိုးသမီးတွေရဲ့မျိုးဥအိမ်ကနေပြီးတော့မှမမျိုးဥတွေကိုထုတ်ပေးတယ်။ span တွေကိုအမျိုးသားတွေရဲ့ testy တွေကနေပြီးတော့မှထုတ်ပေးတယ်။ Now, the acne span တွေကို stretcher ဖွဲ့စည်းပုံအရ number produce ထုတ်လုပ်တဲ့အရေအတွက် size အရွယ်အစားနဲ့ activity လှုပ်ရှားနိုင်မှုတော့မှမူတည်ပြီးတော့မှနှိုင်းယှဉ်ပြဿနာတွေကိုလည်းတွေ့ရလိမ့်မယ်။နောက်တစ်ခုမှတ်ထားရမှာက acne span တွေကမိလို့ခေါ်တဲ့လိန်ဆဲတွေဖြစ်တယ်။ egg သည် female ကမိအမလိန်ဆဲ span သည် male ကမိအဖိုလိန်ဆဲဖြစ်တယ်။ကဲဒီလောက်ဆိုလို့ရှိရင်တော့အားလုံးပဲဒီသင်ခန်းစာနဲ့ပတ်သက်ပြီးတော့နားလည်သဘောပေါက်ရလို့ယုံကြည်ပါတယ်။ဆိုတော့ဒီအပိုင်းကိုဒီနေရာမှာပဲရပ်ပါမယ်။အားလုံးကိုကျေးဇူးတင်ပါတယ်။